င်ခေါ်မူတိုင်းကိုတော့ရှင်းပြနေရမှာပဲလေ ယောက်ျားရဲ့ကိုပြိုင်ပွဲဝင်ကြိယာလို့သဘောထားတတ်တယ်တော်ထက်မြင့်မှုနဲ့တော်ကောင်းငင်ပြနေ့နေ့ကလောက်တာတယ်ဆိုတာမြင့်ကိုလက်တွေ့ပြကျွန်တော်ဆုံးမလာပါရဲ့တပည့်တွေကလက်ပုံသာရိုက်ခဲလိမ့်မယ်ပြီးမထောက်ဘူးတော်ရရစားတာလားမလေးငငယ်ရယ်နဲ့ဟိုနာကြတယ်ရအပြိုထဲမှာအဟိုဆုံးမဲ့ပေါ်ရီယာလူဇော်ကကိုရဲ့ချစ်မင်းကလည်းဝမ်းဝမ်းဆွဲမလားတူဝမ်းဆွဲလေရတယ်ဒီကောင်နဲ့ဆွဲဒီကောင်မနဲ့တော့ဆွဲနေတော့ဟာမောဤတငယ်ရလေမဟုတ်မှလွဲရောဘက်လိုက်ပွင့်နေတာပဲဖြစ်ရလေကာဘာကဲလောက်ပြီးတော့ယူလိုက်တာဆိုနေငါ့ကိုကာဘာကဲလောက်လိုက်တာမဟုတ်လားငါလည်းလေဖီးကိုမလာတာအာမင်းရဲ့မင်းလာရကြောင်းစဉ်းစားနေတာဘောခေဟိုကြီးချွတ်စရာရှိရင်ပချွတ်နော်ဟင်ဘိုးတော်ငါသားတော့မထိလိုက်ရပြီးသွားရောလားဟဲ့ခင်ဗျာလုံးလေးတရေးမကိုမအိပ်ရဘူးကြည့်စင်ရအဲ့တော့ပဲဆွမ်းသလားဟဲ့ဆွမ်းကြပြီလားဘလို့ဖြစ်တာလဲ TFS ရှိသေးတယ်လေဂျုံကောင်းလေးဖြစ်နေပြီလားဒီကလေးမအေးရသေးပါဘူးဒီကတော့တော်ချမ်းသာပဲဟောရှင့်မှာတရဝင်မရကြီးရှိရဲဆိုတာကိုရှင့်သူ့ကိုမပြောထားဘူးဟိုအရင်တက်လို့လို့ရှိရင်လေလူစိတ်ပြောက်တဲ့အကျင့်ရှိတယ်ဘာဖြစ်လာလဲဘာဖြစ်လာမနေ့ပါပြရမှာလဲယောက်ျားမားပြီးထိုးလိုက်တာနေမှာပေါ့ဘာရေတရားဆွဲအောင်ဘာမှနေလို့လဲကိုကိုရဲ့ကောင်းပါလေจะไปอยู่ในแซ่บเว้ยมาไม่ทีกูเลดกูเลสเตอร์อ่ะสตูเลสิง้าโซซูเนี่ยไม่ห่อพูล่ะเนี่ยซะซะนี่มะคานานเนี่ยเนี่ยตะคุละล่ะไอ้นั้นซะเนี่ยอะมาตุยิ้มมูนี่ตะยิ้มมูนี่ดิอันน้อมาวินมานี่กูมานี่ตะนี่ตะคานี้เลื้อยโหว่าดันเสร็จแล้วกูปอบิกิ้วเสียอ่ะมั้ยเนาะเสร็จไม่ได้อยู่แม่อ่ะอีกันนี่โคอยู่เล่นลงอย่าแค่ซะจม้าตะคุละกะပေါ်ပြီးတော့ตายရတယ်။တယ်လက်ဆောင်လို့မယ်။ဟုတ်ကဲ့မဘွားနဲ့ဇက်သိမ်းရတော့မယ်ကြူပါလေ။ဟာဟာဟာ။ဒါသမီးကမကြားခင်မှာဘလောက်စဉ်းစားရှိတဲ့တို့သားကိုရွေးချယ်မယ်ဆိုပြလိုက်မယ်ဟုတ်တယ်နော်သမီး။ရှေ့စောင့်ကြည့်လိုက်။အေးဘလို့ကြည့်ကူကူအလီဘလို့ချောချောင်းဘလို့ခန့်ရတာ။အေးကျမလိုက်ခေါ်ပြောရှင်တို့တိတ်ပါပါနေကူကငါမောင်နေရှင်လိုက်ရှင်ကိုပစ္စည်းကိုနေပြဟိုးမြေကြီးတော့ခါရတော့တန်းပြီးဝင်သွားတာဒီမှာပါရင်အဲ့ဒါအာရတဲ့ရှူဘလို့ကြောက်ခါပြောပါလေးစီရအောင်ရှုံးလဲဆိုရှင်စောက်ချိတိုင်း